ဒါငယ်ကြီးများလုံးမဲမင်္ဂလာပါဂျီမူဘီကန်းဒီတဖန်ပြပြလဲကြည့်စို့လိုက်ပါပါဒီကနေ့တိစက်ပြေးသွားမယ့်ဇကားလေးကတော့ seal tin ဆိုတဲ့ဇကားလေးပဲဖြစ်ပါတယ်ဇလိုင်းရဲ့အစမှာတော့ပင်လဲတစ်ခုတည်းကိုထိုးဆင်းထားတဲ့ပင်လဲပြန့်လေးနှစ်ကောင်နဲ့လင်းမိုက်လေးတစ်ကောင်ကရေအောက်မှာရှိတဲ့အရာဝတ္ထုတစ်ခုကိုရှာဖွေဖို့တက်လှုပ်ဆောင်နေခဲ့ကြပါတယ်ပင်လဲပြန့်လေးနှစ်ကောင်ရဲ့နာမည်ကတော့ Rocky နဲ့ Roger ဖြစ်ပြီးတော့လင်းပိုက်လေးရဲ့နာမည်ကတော့ Bob ပဲဖြစ်ပါတယ် Roger တို့အဖွဲ့ကလူသားတွေကိုဖယ်သီးထားတဲ့စစ်တင်းမော်တစ်ခုမှအလုံးလုံးနေခဲ့ကြပြီးတော့ခုနကသူတို့ရှာဖွေနေတဲ့အရာကလည်းရေမြုပ်မိုင်းတစ်ခုသာဖြစ်နေခဲ့ပါတယ် တင်မဘောကိုပြန်ရောက်သွားတဲ့အခါမှာတော့တခင်ဖြစ်တူကရိုဂျာတို့အဖွဲ့ကိုချီကျူးနေခဲ့ပြီးတော့တင်မဘောကိုပြန်လဲဖို့အတွက်အဖွဲ့သားတွေကိုအမိပေးနေခဲ့ပါတယ်။တကယ်မလို့လုံနေတော့မှာပဲရိုဂျာတို့တယ်လာတဲ့ရေမြုံပိုင်းကစတဲ့ပေါ်ကွယ်သွားတဲ့အကြောင်းမလို့တင်မဘောမှာရှိတဲ့လူတွေအားလုံးကလည်းထိတ်လန့်သွားနဲ့ထွက်ပြေးနေကြကြကရိုဂျာတို့အဖွဲ့ကလည်းလူစုခွဲသွားကြပြီးတော့ရိုဂျာရဲ့လေပင်းမှာဆွဲထားတဲ့ဆွဲတူလေးဟာလည်းပင်လယ်ထဲကိုရောက်ရှိသွားခဲ့ပါတယ်။အဲ့ဒီကိစ္စတွေဖြစ်ပြီးတော့တလတ်ကြတဲ့အခါမှာတော့ပင်လယ်ပြင်နေကြီးပဲနေထိုင်နေကျွန်းတစ်ခုကိုတွေ့မြင်နေရပြီးတော့အဲ့ဒီပင်လယ်ပြင်နေထဲမှာလဲလုခနဲ့ဘတ်လို့ခေါ်တဲ့ ပင်လယ်ဖြန်နေကောင်ကိုပြတ်တက်နေခဲ့ပါဗါးလု ክ နဲ့ဘတ်ကအခြေစိုးတငယ်ချင်းတွေဖြစ်ကြပြီးတော့နေလည်စာစားခြင်းရောက်နေတဲ့အကြောင်းမလို့ငါးတကောင်ကိုလိုက်ဖမ်းနေခဲ့ကြပါဗါးငါးတကောင်ကိုလိုက်ဖမ်းနေတဲ့ပင်လယ်ရဲ့နေရက်တစ်ခုကိုရောက်ရှိသွားတဲ့အခါမှာတော့ငါးအုပ်ဆက်မလိုက်ဖို့အတွက်ဘတ်ကလုကကိုတားလိုက်ပါတယ်အဲဒီအချိန်မှာပဲနောက်ထပ်ဖြန်ကောင်ဖြစ်တဲ့ရောဘတ်တိုကရောက်ရှိလာခဲ့ကသူတို့ကိုလည်းပင်လယ်ရဲ့တစ်ဖက်ခြမ်းကိုမသွားချဖို့အတွက်ပြောနေခဲ့ပါတယ်ဒါပေမဲ့ပင်လယ်ရဲ့တစ်ဖက်ခြမ်းမှာတော့တလက်လက်တောက်ပနေတဲ့ပစ္စည်းတစ်ခုကိုလူကာတွေ့ရှိသွားတာကြောင့်မို့လို့တွားယူဖို့အတွက်ဆုံးဖြတ်က ပြေးတဲ့ငွေကြေးဖြစ်သူ bus ကလည်းအတူတူလိုက်သွားခဲ့လိုက်ပါတယ်။ပင်လေရဲ့တစ်ဖက်ချမ်းကိုရောက်သွားတဲ့အခါမှာတော့ Luke နဲ့ Bus တို့ကလည်းပြေးစီးကိုယူကြည့်လိုက်တဲ့အခါမှာတော့ပျောက်ဆုံးသွားခဲ့တဲ့ Roger ရဲ့ဆွဲကြိုးလေးဖြစ်နေခဲ့ပါတယ်။အဲဒီလိုကြီးနေတော့မှပဲနောက်ကနေပြီတော့မှငံမန်းတကောင်ကရောက်ရှိလာကကြောက်မလို့ Luke တို့ကလည်းတောက်လန့်သွားပြီးတော့ထပြေးခဲ့ကြပါတော့တယ်။ကံကောင်းစွာနဲ့ပဲ Luke နဲ့ Bus တို့ကလည်းဂုံးတော်ကိုအမြန်ပြတ်တားလိုက်ခဲ့ကအပေါ်ကိုရောက်ရှိသွားတဲ့အခါမှာတော့ပင်လေပြောင်းနေတဲ့နေထိုင်နေရကိုပြောင်းသွားခဲ့ကြပါတယ်။ Luke နဲ့ Bus တို့ကလည်းရလာတဲ့ဆွဲကြိုးကိုတဝက်စီခွဲက မေယောဒာဝတ်င်ခဲ့ကြပြီးတော့နေလေဆာစားခြင်းရောက်လာကြကြမလို့မေယောလုံးကလည်းအစာကိုစားဖို့အတွက်ထွက်လာခဲ့လိုက်ပါတယ်လုခ်နဲ့ဘန့်စ်တို့မှလည်းအေဘီလို့ခေါ်တဲ့တကင်ချင်းတယောက်ချက်နဲ့ရှိနေခဲ့ပြီးတော့အေဘီကယူကြောက်ကြနေနေကြကြမလို့လုခ်တို့ကလည်းတိတ်ပြီးတော့သဘောမချခဲ့ပါဘူးနေလေဆာစားပြီးတဲ့အချိန်မှာတော့ပင်းလေးဖြန့်နေအားလုံးဟာစုဝေးနေခဲ့ကြပြီးတော့အစာရည်စားပြက်လက်မှုကြောင်မလို့မချခင်မှာဒီကျုံကနေပြီးတော့မှဆွန့်ခွာချဖို့ပြုံးနေခဲ့ကြပါဗါးဒီကျုံကိုချသွားတဲ့လုက်ကလည်းဝဲနေသွားခဲ့ပြီးတော့ညှောက်တဲ့အချိန်မှာဘသူမှမသိအောင်တယောက်ထဲအစာရှာထွက်ဖို့အတွက် ခလာကကဘတ်စ်ကားမြင်သွားခဲ့တာကြောင့်မို့လို့လုကရဲ့နာကိုလိုက်သွားခဲ့ပါတယ်။လုကနဲ့ဘတ်စ်ကားလည်းအစာကိုအတူတူရှားဖို့ပြောနေကြရင်းနဲ့တင်မောပြက်တစ်ခုကိုတွေ့ရှိသွားခဲ့ပြီးတော့တာရောက်ချပွေခဲ့ကြပါတယ်။ဒီလိုနဲ့နှစ်ယောက်သားရှားပွေတီတော့မှာပဲငမန်းတကောင်ကရောက်ရှိလာခဲ့ကလုကတို့ကိုဆက်တင်တိုက်ခိုက်ခဲ့ပါဗါ။လုကတို့ကလည်းငမန်းရဲ့လက်ကနေပြီးတော့မှလုံမြောက်ဖို့အတွက်လှုပ်ဆောင်နေခဲ့ကြကနောက်ဆုံးမှာတော့ငမန်းကဘတ်စ်ကို깟ဆားလိုက်ခဲ့ပါဗါ။ဒီဖြစ်ပြက်တွေကိုမြင်သွားတဲ့လုကကလည်းစိတ်ပြိုသွားကငမန်းကိုပြန်လိုက်တိုက်ခိုက်ခဲ့ပေမယ့်အချင်းမမြရတာကြောင့်မို့လို့လုကပဲ ကျုံးနေသွားခဲ့ပါတယ်ငမန်းကလူကိုအဆုံးသတ်ဖို့လုပ်နေတော့မှပဲထူဆန်းစွာနဲ့ရိုဂျာကရောက်ရှိလာကငမန်းကိုထိုးနှက်ခဲ့ပြီးတော့လူကိုကယ်ဆယ်ပေးလိုက်ပါတယ်ဖြံကလေးလူကတော့နိုးလာတဲ့အခါမှာတော့ကြောက်တုန်တုန်ဖို့ရောက်ရှိနေခဲ့ပြီးတော့ငှက်ကလေး၃ငောင်ကိုလည်းအနားမှာတွေ့ရှိခဲ့ရပါတယ်လူကလည်းသူ့ရဲ့ဆွဲကြိုးလေးပြော်ဆိုးသွားတဲ့အကြောင်းကိုလိုက်ရှာရမှာဖြစ်ကြောင်ပြော်ပြနေခဲ့ကဒီဆွဲကြိုးပိုင်ရှင်ကရိုဂျာဖြစ်ကြောင်းငှက်ကလေးတွေကပြော်ပြလိုက်တဲ့အခါမှာတော့ရိုဂျာရှိတဲ့နေရာကိုပြော်ပြပေးလို့လူကတောက်ဆူခဲ့ပါတယ်ငှက်ကလေးတွေကလည်းရိုဂျာရှိတဲ့နေရာကိုပြော်ပြခဲ့တာကြောင့်မို့လို့ လူကလည်းရိုဂျာရှိတဲ့နေရာကိုချက်ချင်းတွားရောက်ခဲ့ပြီးတော့သူကလည်းကိုနကငမန်းကတိုက်ခိုက်တဲ့နေရာကိုတင်ပေးဖို့အတွက်တောင်းဆိုနေခဲ့ပါတယ်။စိတ်တရာရရနေတဲ့ရိုဂျာကလည်းတိုက်ခိုက်ပြီကိုမတင်မနေနိုင်ကြောင်းနဲ့ဒီကနေထွက်သွားဖို့ပြောဆိုနေခဲ့ကလူကလည်းတိုက်ခိုက်နေကိုတင်ပေးမယ်ဆိုလို့ရှိရင်ဘာမဆိုလှုပ်ပေးမယ်ဖြစ်ကြကြောင်းပြောလိုက်တဲ့အခါမှာတော့ရိုဂျာကလည်းသဘောတူခဲ့ပြီးတော့တိုက်ခတ်ဖို့အတွက်ဆိုလို့ရှိရင်အရေးဆုံးအဖွဲ့ရှိတဲ့ကြောင်းပြောကလူကိုတင်မဖို့ကနေပြီးတော့မကန်ချခဲ့ပါတယ်။အဲဒီနောက်လူကလည်းပြည်လက်ပြင်းနဲ့အားလုံးရှိတဲ့ကျုံးကိုပြန်လည်ခဲ့ပြီးတော့ဘတ်စ်ကိုငမန်းတက်ကောင်စားလိုက်ကြတော့ပြပြလိုက်တဲ့အခါမှာတော့ တကယ်ရောအလုံးကလဲထိလဲငါကြောင့်ရသွားခဲ့ကြပါဗျလူကအဖြေနဲ့အလုပ်ကိုသူ့နဲ့အတူငမန်းတွေကိုပြန်လဲတက်ခိုက်ဖို့တွေ့စီယုံးခဲ့ပြီမယ်အကြီးကဲတွေဟာအနေများနိုင်တာကြောင့်မလို့ငမန်းတွေကိုဝေးကနေရှောင်တိအောင်ပြောဆိုကကံကွက်ခဲ့တာကြောင့်မလို့လုကလည်းဆိတ်ပြတ်သွားကထွက်လာခဲ့လိုက်ပါတယ်အဲ့ဒီချိန်သူ့ရဲ့တငယ်ချင်း AP ကိုကြည့်ရသွားခဲ့ကတောက်ရောက်စီယုံးကြည့်တဲ့အခါမှာတော့ AP ကသဘောတူလိုက်ပါဗျလူကလည်းနောက်ထပ်တယောက်လိုသေးတဲ့ကြောင့်မလို့လိုက်ရှာနေတော့မှပဲလမ်းမှာရောဘတ်တိုရုပ်ဖွဲနေဆုံသွားပြီးတော့စီယုံးကြည့်လိုက်တဲ့အခါမှာတော့လူကလည်းလိုက်ပါဖို့အတွက် တဘောတူခဲ့ကြပါဗျာအဖွဲတစ်ခုဖွဲပြပြတာကြောင့်မလို့ရိုဂျာစီကိုပြန်သွားကသူတို့ကိုလက်ခံပေးဖို့အတွက်ပြောဆိုလိုက်တဲ့အခါမှာတော့ရိုဂျာကလည်းတူလေးချင်းခိုင်းတဲ့တိုင်းလေးချင်းနိုင်မယ်ဆိုလို့ရှိရင်လက်ခံပေးနိုင်ပြီဖြစ်ကြောင်းကိုပြောခါလူ့တို့ကိုစားတဲ့တင် जा ပေးခဲ့ပါဗျာအသာဘိုက်မှာတော့လူ့တို့တွေမလွယ်ကူခဲ့ပေမဲ့လူ့ရဲ့ပြင်းထန်တဲ့စိတ်တဲ့အကြောင်းမလို့အချိန်ကြာလာတဲ့အမျှလူ့တို့ကိုလည်းရိုဂျာကသဘောကျသွားကလက်ခံပေးခဲ့လိုက်ပါဗျာအဲဒီနောက်မှာတော့လူ့တို့ရဲ့နောက်ဆုံးလေးချင်းရီကိုရိုဂျာကလေးချင်းပေးနေခဲ့ပြီးတော့နောက်ဒီနေ့မနက်မှပဲလက်တွေ့မစ်ရှင်ကိုထမ်းဆောင်ကြဖို့ပြောနေခဲ့ပါဗျာ ဒီလိုနဲ့ညအရောက်သွားတဲ့အခါမှာတော့ရိုဂျာကလုကတကိုအခြားတစ်နေရကိုခေါ်သွားခဲ့ပြီးတော့လက်တစ်နေရကိုရောက်ရှိသွားတဲ့အခါမှာတော့ဒေးဗ်ကခေါ်တဲ့အဖြူအငမဲကြီးဒီကောင်နဲ့တွေ့ခဲ့ပါဗျ။ဒေးဗ်ကအသားစားငမန်းမဟုတ်ပဲနဲ့ရင်းကြီးတွေကိုစားကြတော့ပြပြနေခဲ့ပြီးတော့လုကတတို့သွားကျင်တဲ့လမ်းကိုညွန်ပေးခဲ့ပြီးတော့နောက်ဆုံးမှာတော့ရိုဂျာတို့ရဲ့အဖွဲ့ဝင်ဟော့ရော်ကီဆိုတဲ့သူစီကိုရောက်ရှိသွားခဲ့ပါတယ်။ရိုဂျာကိုတွေ့သွားတဲ့အခါမှာတော့ရော်ကီကအော်သွားခဲ့ပြီးတော့ជုံနေခဲ့ပါတယ်။ရိုဂျာကလည်းသူ့ရဲ့မစ်ရှင်ဖြစ်တဲ့ငမန်းတွေကိုတိုက်ခတ်ဖို့ဆိုတာကိုပြပြလိုက်တဲ့အခါမှာတော့ရော်ကီကလည်း ဝမ်းသာတောက်ခဲ့ပါတယ်။ရော်ကီကတကယ်တမ်းမှာတော့ဆက်ပစ္စည်းကိုတီထွင်နိုင်နေသူဖြစ်တာကြောင့်မို့လို့မရှင်အတွက်လိုအပ်တဲ့ဆက်ပစ္စည်းတွေလာယူちゃう။ရော်ဂျာကပြပြလိုက်တဲ့အခါမှာတော့ရော်ကီကလည်းသူ့ရဲ့ထူးဆန်းတဲ့ဆက်ပစ္စည်းတွေကိုထုတ်ပြနေခဲ့ပါတော့တယ်။ရော်ကီရဲ့ဆက်ပစ္စည်းတွေကထူးဆန်းနေတဲ့အကြောင်းမို့လို့ရော်ဂျာနဲ့လုတူကလည်းသဘောကျသွားခဲ့ကြပြီးတော့လိုအပ်တဲ့ပစ္စည်းတွေကိုတက်မှန်တက်စင်ကစားတဲ့တော့ကလာခဲ့လိုက်ကြပါတယ်။မရှင်ကိုလေ့ကျင့်တဲ့အနေနဲ့ငမန်းတကောင်ကိုဖမ်းခဲ့ကြကအောင်မြင်သွားတဲ့အကြောင်းမို့လို့အားလုံးကလည်းဝမ်းသာတောက်ခဲ့ကြပါတယ်။ တိကိစားဝတိသွားတဲ့ငမန်းကောင်းဆောင်ကလည်းစိတ်လိုသွားခဲ့ပြီးတော့သူတို့ဘက်မှာလည်းပင်းနေဖြန်နေကိုတိုက်ခိုက်ဖို့အတွက်ပြင်ဆင်နေခဲ့ကြတာကအခြားပင်လေဖြန်နေနေထိုင်တဲ့ကျုံးကိုငမန်းတွေကလည်းဝိုင်းထားလိုက်ပါတယ်။တစ်ဖက်မှာတော့မစ်ရှင်အောင်သွားတဲ့လုတူကရောအောင်မွေးခံပါတီကျင်းပနေခဲ့ကြတာကမကြခင်မှာပဲငငယ်ကလေးတောင်ကရောက်ရှိလာခဲ့ပြီးတော့ငမန်းတွေကစတဲ့တိုက်ခိုက်တော့မယ့်အချိန်မှာပျော်ပျော်လေးတဲ့အခါမှာတော့လူကလည်းထိတ်လန့်သွားတာကသူတို့ကိုတွားရောက်ခဲ့တယ်လို့လုခဲ့မိမယ်။ရိုဂျာကတားလိုက်တာကြောင့်မလို့လူကလည်းရက်သွားခဲ့ပြီးတော့တိတိဖြတ်တဲ့အစီစဉ်ဆွဲပြီးမှသာလှုပ်ရှားတင်ဆောင်ပေါ်နေခဲ့ပါတယ်။ အမန်လေးကအဲအားကြည့်တော့သူတို့အဖွဲ့ရဲ့အင်အားနဲ့ဆိုလို့ရှိရင်ရှုံးနိုင်ခြေရှိတာကြောင့်မလို့ရောဘတ်တိုရဲ့တကယ်ကြီးဖြစ်တဲ့ဖျံမာလီဂျက်စီကိုအကူအညီတောင်းမှုအတွက်ထွက်လာခဲ့လိုက်ပါဗျာ။ဖျံမာလီဂျက်စီစီကိုရောက်သွားတဲ့အခါမှာတော့အလုံးကလည်းငေးကြည့်နေခဲ့ကြပါပဲ။ဂျက်စီရဲ့လှုပ်ရှားမှုကိုမြင်သွားတဲ့အခါမှာတော့ရိုချာလူကတဘောချသွားခဲ့ကြတာကသူတို့ကိုအကူအညီပေးဖို့အတွက်အကူအညီတောင်းလိုက်ပါတယ်။ဂျက်စီကလည်းတဘောတုခဲ့လိုက်ပြီးတော့နောက်တစ်မိနစ်ရောက်တဲ့အခါမှာတော့တင်မိုစိကန်ကိုတို့ကဆက်လီဒီစီကိုကိုကိုယူဖို့အတွက်လှုပ်ဆောင်ခဲ့ကြပါတယ်။ ရောဂျာတို့ကလည်းအယောင်တောက်နေတဲ့ဆက်လီတစီကိုတွှေ့ရှိသွားတာကြောင့်မို့လို့ခိုးယူလို့လည်းလုံနေတဲ့အချိန်မှာပဲလူသားတယောက်ကရောက်ရှိလာတာကြောင့်မို့လို့ထိတ်လန့်သွားကြကာဆက်လီကိုအမြန်ခိုးယူလာခဲ့လိုက်ကြပါရဲ့တဖက်မှာတော့ပင်းလေးဖြန့်နေကိုဝိုက်ထားတဲ့ငမန်းလေးကိုတွေ့မြင်နေခဲ့ပြီးတော့မကြာခင်မှာပဲရောဂျာတို့ရဲ့ဆက်လီဟာရောက်ရှိလာခဲ့ကငမန်းလေးကိုဆက်လီတက်ခိုက်ခဲ့ကြပါရဲ့ငမန်းလေးကများလာတာကြောင့်မို့လို့ရောဂျာတို့ရဲ့ဆက်လီဟာအချိန်မထိနိုင်ပဲနဲ့ကျောက်ဆောင်တစ်ခုကိုဝဲတိုက်သွားခဲ့ပါရဲ့ဆက်လီကအလုံးမလွတ်တော့တာကြောင့်မို့လို့ကျောက်ဆောင်ပေါ်မှာတောင်းတင်နေခဲ့ကငမန်းတွေအလုံးကလည်းဆက်လီကိုစောင့်ကြည့်နေခဲ့ကြပါရဲ့ ဒီနေ့ကိုရောက်ရှိလာတဲ့အခါမှာတော့ရိုဂျာတို့ကစတင်လှုပ်ရှားခဲ့ကြကရောဘတ်တိုနဲ့เจဆီကိုတော့ငမန်းတွေကိုအအောင်ပြောင်းဖို့အတွက်ဆက်လီပေါ်မှာတားခဲ့လိုက်ပါတယ်။ရိုဂျာတို့ကလည်းခိုးထွက်လာခဲ့ကြတဲ့နေရာမှာဒေးဗ်နဲ့ထပ်မံတွေးဆသိသွားခဲ့ပြီးတော့စကားပြောနေကြတဲ့တော့မှပဲရိုဂျာရဲ့အနာကိုအမှန်ကောက်ဆောင်ကရောက်ရှိလာခဲ့ပြီးတော့စတင်တိုက်ခိုက်ခဲ့ပါတယ်။ရိုဂျာတို့ကလည်းငမန်းကောက်ဆောင်ကိုမေးသေးတဲ့နဲ့ပြစ်ကအနိုင်ယူလိုက်နိုင်ခဲ့ပေမဲ့နောက်ထပ်ငမန်းတွေကျန်သေးတာကြောင့်မို့လို့ Rocky ရဲ့ကိုပြဝိဆုံကိုအသုံးပြုကငမန်းတွေစုဝေးတဲ့နေရာကိုရောက်ရှိသွားခဲ့ပါတယ်။ ကဲသိုးသားနဲ့ပဲကိုပြောက်ဝဲဆောင်ကငမန်းနေအားလုံးရှိမှာပဲပေါ်လာခဲ့တာကြောင့်မလို့ငမန်းနေအားလုံးကလည်းတွရှိသွားပြီးတော့ Rocky ကလည်းမိโกဘုံးကိုအသုံးပြုပြီးတော့ထတ်မှတ်ထွက်ပြေးခဲ့ပါတယ်။ Luke တို့ကလည်းပိလဲပြံတွေရှိတဲ့ຈုံကိုတွားရောက်ခဲ့ပြီးတော့ကယ် సే ဘို့လုခဲ့ပေမဲ့ပြံနေအားလုံးကလည်းစားကြမရှိတော့တာကြောင့်မလို့အခြားနေရကိုပြောင်းတော့မယ့်ဖြစ်ကြောင်းကိုတွရှိသွားခဲ့ပါတယ်။ပိလဲပြံနေအားလုံးဘေးကိမှုတွေငမန်းနေကိုထတ်မှတ်လှည့်စားဖို့ Luke တို့ရဲ့အဖွဲ့ကလည်းတေးပြည့်အကူကြီးကိုတုံးပြီးတော့ငမန်းနေရဲ့ဘိုင်နာထက်ကိုခိုးဝင်ခဲ့လိုက်ပါတယ်။ ငမန်း၏ကများလွန်းတာအကြောင်းမို့လို့တခါတည်းချဖို့ဆိုရင်မနိုင်တာအကြောင်းမို့လို့နှစ်ဖွဲခွဲချဖို့အတွက် Rocky ရဲ့စီမှာပါလာတဲ့စက်ပြစ်စီတွေကိုတုံးကစတင်တိုက်ခိုက်ပါတော့တယ်။ကံမကောင်းစွာနဲ့ပဲငမန်း၏အလုံးကတိရှိသွားခဲ့တာ Lookto ရဲ့အဖွဲကိုတိုက်ခိုက်ဖို့အတွက်လှုပ်ရှားခဲ့ကြပါတယ်။ Lookto ရဲ့အဖွဲကလည်းငမန်း၏ကိုပြန်လည်တိုက်ခိုက်ခဲ့ခါနေရာပြောင်းွှေ့နေတဲ့ဖြန့်ကိုမြင်သွားတဲ့အခါမှာတော့ Lookto ကိုမတိုက်ခိုက်တော့ဘဲနဲ့ငမန်း၏အလုံးကလည်းဖြန့်ဦးကြီးရဲ့နှာကိုလိုက်သွားခဲ့ကြပါတော့တယ်။ Lookto ကလည်းသူ့ရုပ်စီမှာရှိတဲ့စက်ပြစ်စီတွေနဲ့အစွမ်းကိုတိုက်ခိုက်ခဲ့ပြီမြဲ အဲအားဒီမမရတာကြောင့်မလို့နောက်ဆုံးမှာတော့ဖြံဦးကြီးနဲ့အတူလူတို့ကလည်းပြေးမိသွားခဲ့ပါဗျ။အဲ့ဒီအချိန်မှာပဲရိုဂျာကတင်မော်ဒစီကိုမောင်းနေလာကငမန်းနေအလုံးကိုတိုက်ခိုက်ခဲ့တာကြောင့်မလို့ငမန်းနေအလုံးကလည်းထွက်ပြေးသွားခဲ့ပါဗျ။တင်မော်ဘုတ်ကိုလည်းဖြံနေအလုံးကဘေးကိစားနဲ့တိုက်လာခဲ့လိုက်ပါဗျ။အလုံးတက်ပြေးတဲ့အချိန်မှာပဲလူ့ကိုငမန်းကောင်းဆောင်ကတိုက်ခိုက်တာကြောင့်မလို့ဖြံနေအလုံးကပေါကငမန်းကောင်းဆောင်ကိုတိုက်ခိုက်လိုက်နိုင်ခဲ့ပါဗျ။ကိစားတွေအလုံးပြီးသွားတဲ့အခါမှာတော့ဖြံနေအလုံးကလည်းကျုံးသိပ်ပေမှာမအနေထိုင်ခဲ့ကြပြီးတော့လူ့နဲ့ရိုဂျာတို့ကလည်းကျုံးကိုကာကွယ်ဖို့တဲ့အဖွဲတစ်ခုအဖွဲက ဒီထိုင်သွားခဲ့ကြရရင်လည်းဇလန်းလေးကလည်းဖြောချသွားเนပြิโซသွားခဲ့ပါဗါးအခုတိစက်ပြသွားတဲ့ဇလန်းလေးကိုကြိုက်နေတတ်တယ်ဆိုလို့ရှင်တော့ like လို့ခဲဖို့တောင်းဆိုလိုက်ပါဗါးနောက်ထပ်ဗီဒီယိုတိတိနဲ့ကြည့်ရဖို့ကတော့ subscribe လို့ခဲဖို့တောင်းဆိုလိုက်ရနေနောက်တော့နည်းရလေးတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါဗါး